爸爸妈妈，我想你了。爸爸妈妈，我没有泪。အမိဘမြေတာကျွန်တော်လင်းမရခဲ့တာကြာမိဘဖေမေရဲ့ချွေတွေလွမ်းလိုက်တာကွာအဖေရဲ့မျက်ရည်တွေမမြင်ရတော့ဘူးအမေရဲ့ပင်မမှုတွေမမြင်ရတော့တဲ့ဘဝမှာလွမ်းစိုးနေစေလွမ်းတယ်ပြန်လို့မရတဲ့ဒီခီးလမ်းမှာရတ္တနေတဲ့ဘဝတွေကျွန်တော်လေးစွတ်တောင်းမိတယ်ပြန်ရလမ်းကိုရွေးချယ်ဖို့မအောင်မြင်တည်တဲ့လက်ခီမှာမျက်ရည်မမြင်ရတော့တဲ့အဖေအမေရဲ့မျက်ရည်ချွေစာတွေလည်းမမြင်ရတော့ဘူပင်မိုးရပြောရဲဆိုမစကားရမကြလေငါဝေးကနေပဲရှိခိုးလိုက်မယ်မိဘရဲ့မျက်ရည်တွေမမြင်ရတော့ဘူးအဖေရဲ့မျက်ရည်တွေချွေးစားပူပန်မှုတွေနှွေးထွေးမှုတွေမရတော့ခံလိမ်လို့မရတဲ့ညပေါင်းတွေလည်းများခဲ့ပြီမိဘမြတ်တာအလွမ်းစုခံစားအလွမ်းတွေ့ရကပါနီရောဝေက